အားလုံးပဲမင်္ဂလာပါရှင်ထူးခြားချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်အခုတစ်ခါတင်ဆက်ပေးမယ့်အကြောင်းအရာလေးကတော့အခင်းနေတဲ့အသားနဲ့ငါးတွေပေါ်မှာကိုဗစ် 19 ဗိုင်းရပ်စ်မျိုးစိတ်ကိုတွေ့ရှိခဲ့တဲ့အကြောင်းလေးကိုပြောပြပေးမှာပဲဖြစ်ပါတယ်ထူးခြားချန်နယ်မှာစဉ်ဆက်မပြတ်တင်ဆက်ပေးနေတဲ့အကြောင်းအရာလေးတွေကိုအမြင်နဲ့တည်ကျနေဆိုရင်တော့ Facebook ကထူးတဲ့ဖြင့်အနည်းငယ်ထိတွေ့အချိန်အကြာကြီးစကားပြောဆိုခြင်းမှာကူးစက်နိုင်ကြောင်းကိုလူတော်တော်များများကသိထားပြီးဖြစ်ပါတယ်။အစောပိုင်းသက်တည်ထောက်ထားများအရကိုဗစ် 19ကိုပြန်လည်သုံးသက်ချက်တွေမပြုလို့ရသေးတော့လေအသက်ရှင်သန်နေတဲ့90ရောဂါဗိုင်းရပ်စ်တွေကမျိုးရိုးဗီဇဆိုင်ရာပစ္စည်းတွေပေါ်မှာဒါမကအီးခဲနေတဲ့အသားနဲ့ငါးတွေပေါ်မှာပါသုံးပတ်အထိရှင်သန်နိုင်ပြီနောက်ပိုင်းမှာဗိုင်းရပ်စ်ဟာဆိုရင်အရေပြောပြီးသေဆုံးသွားတာဖြစ်ပါတယ်မကြသေးမီကမှတ်တမ်းတင်ထားတဲ့လေလာမှုတစ်ခုအရာဒီနိုင်ငံမှာတွေ့ရှိခဲ့တဲ့ အီးခဲနေတဲ့စစ်တောင်ပံနေရဲ့အပေါ်မှာတွေ့ရှိခဲ့တာဖြစ်ပါတယ်အစားစာတွေရဲ့မျက်နှာပြင်ပေါ်မှာရှိတဲ့ဗိုင်းရပ်စ်တွေကိုရှာဖွေရခြင်းဒီရှင်သန်ပြီးပြည့်နှက်နေတဲ့ဘက်တီးရီးယားတွေကိုရှာဖွေရခြင်းနဲ့တော့မတူပါဘူးဘာလို့လဲဆိုတော့ဗိုင်းရပ်စ်နဲ့ဘက်တီးရီးယားကမတူညီတဲ့ကွဲပြားခြားနာချက်တွေရှိနေလို့ပါဗိုင်းရပ်စ်ကလကောက်ကတ်တွေထားတဲ့အရာကအသက်ရှင်သန်နေခြင်းမရှိဘူးဆိ
င်ကြီးပုံများမှာပဲဖြစ်ပါတယ်။နောက်ထပ်တစ်ခုကတော့တရုတ်နိုင်ငံတွင်အခက်နေအောင်ထုတ်ပို့ထားတဲ့ပင်လယ်ဇာတွေမှာဗိုင်းရပ်စ်မျိုးရိုးဗီဇပစ္စည်းတွေတွေ့ရှိခဲ့တယ်လို့ရိုက်တာသတင်းဌာနကဖော်ပြထားပါတယ်။တရုတ်ကျန်းမာရေးအရာရှိတွေကတော့စားသောက်ကုန်ပစ္စည်းတွေနဲ့ပတ်သက်ပြီးစိုးရိမ်စရာမလိုကြောင်းထုတ်ပြန်ထားပါတယ်။တူတီတီဗီရဲ့လေလာမှုများအရ SARS-CoV-2 ဗိုင်းရပ်စ်တွေကိုစင်ကာပူနိုင်ငံရဲ့စူပါမားကတ်တစ်ခုမှာရှိရယ်။ဆော်လမွန်ကကြက်သားနဲ့ဝက်သားတစ်ခုချင်းစီကိုဗိုင်းရပ်စ်ပါတဲ့ဆေးနှင်းငယ်စီထိုးပြီးတဲ့နောက် 4 degree centigrade အဖူကန်းနဲ့ -20 degree centigrade -80 degree centigrade ရှိတဲ့အေးခံစတဲ့မတူညီတဲ့အပူချိန်သုံးမျိုးမှာတူလောင်ခဲ့ပါတယ်21ရက်အကြာမှာတော့လိလာတဲ့သူတေတီတွေက၎င်းအသားတွေကိုထုတ်လိုက်တဲ့အခါမှာ4 degree centigrade မှာထားတဲ့အသားတော်ပေါ်မှာရှိတဲ့ဗိုင်းရပ်စ်တွေကအရေပြောသွားပြီး -20 degree centigrade နဲ့ -80 degree centigrade မှာရှိတဲ့အေးခန်းထဲမှာထားတဲ့အသားတော်ပေါ်ကဗိုင်းရပ်စ်တွေကတော့ဆက်လက်ရှင်သန်နေပြီးကူးစက်နိုင်ခြင်းရှိနေပါသေးတယ်။ဒါကြောင့်လိလာမှုတွေအရရောဂါပိုးကူးစက်ခံရခြင်းသည်ဗိုင်းရပ်စ်ပိုးရှိသူတဦးတယောက်ထိတွေ့ရင်လည်းကူးစက်ခံရနိုင်တယ်လို့ဗိုင်းရပ်စ်ပိုးရှင်သန်နေတဲ့အေးခဲနေတဲ့အသားနဲ့ငါးတွေကိုစားသုံးခြင်းဖြင့်လည်းရောဂါပိုးကူးစက်နိုင်တာကိုဂရုစိုက်သင့်ပါတယ်။တူတေတီတွေကအသားများကိုကင်တွေတဲ့အခါကျူတင်ကာကွယ်မှုများပြုလုပ်ရတယ်။မျက်နှာကိုကာကွယ်ပေးတယ်။ကာကွယ်ရေးပစ္စည်းတွေကိုအသုံးပြုတဲ့အပြင်၎င်းကာကွယ်ရေးပစ္စည်းတွေကိုလည်းတည်တည်ချာချာတန့်ရှင်းရေးပြုလုပ်ပေးရန်လိုအပ်ကြောင်းဖော်ပြထားပါတယ်။စားသုံးတဲ့သူများသည်ကွန်ပစ္စည်းများနဲ့ထိတွေ့ပြီးနောက်လက်ကိုတည်တည်ချာချာစီကြောတန့်ရှင်းပြီးမှအစားအစာတွေကိုချက်ပြုတ်တင်ပါတယ်။သို့သော CDC ကအစားအစာကင်တွေခြင်းသို့မဟုတ်စားသုံးခြင်းတို့ကြောင့် COVID-19 ကူးစက်ခံရတဲ့သက်တည်အထောက်အထားမရှိသေးကြောင်းကိုတော့ထုတ်ပြန်ထားပါတယ်။ COVID-19 သည်လူတွေစားသောက်နေတဲ့အစားအစာများမှာကူးစက်ခံရနိုင်ခြင်းမျိုးမရှိနိုင်ဘူးလို့ကမ္ဘာ့ကျန်းမာရေးအဖွဲ့တစ်ခုဖြစ်တဲ့ WHO ကထုတ်ပြန်ကြေညာထားပါတယ်။ဘာလို့လဲဆိုတော့ဗိုင်းရပ်စ်ကတ်တွေပါလာတဲ့အစားအစာကိုစားသုံးလိုက်မယ်ဆိုရင်သိရင်အစာရင်ထဲမှာရှိတဲ့အချင်းတက်ကဗိုင်းရပ်စ်ကိုချက်ချင်းသိစေနိုင်ပါတယ်။ဒါပေမဲ့လေဗိုင်းရပ်စ်ပိုးတွေကပ်တွယ်နေတဲ့အသားနဲ့ငါးကိုတတိမထားပဲကင်တွယ်လိုက်မယ်ဆိုရင်တော့ကူးစက်နိုင်ခြေများပါတယ်
ဒါကြောင့်တင့်အတွက်အနေကင်းအောင်အစားစာတွေကိုဘယ်လိုပြင်ဆင်သင့်လဲဆိုတာပြောပြပေးခြင်းပါတယ်အခုပြောပြပေးမယ်အနေကင်းစွာအစားတောက်ပြင်ဆင်တဲ့အချက်လေးတွေကတော့ FDA မှာအကြံပြုထားတဲ့အချက်၅ချက်ဖြစ်ပါတယ်သူကြား channel မှာတင်ဆက်ပေးနေကြအတိုင်းဖြစ်တဲ့နောက်ဆုံးအချက်ကနေစပြောပါမယ်နော်နံပါတ်၅တင့်ရဲ့လက်ကိုဆေးပါCOVID-19 virus ပိုးတွေကအစားအစာတွေရဲ့မျက်နှာပြင်ပေါ်မှာရှိနေနိုင်တာကြောင့်အစားအစာမပြင်ဆင်သေးခင်လက်ကိုဆေးပါအစားအစာပြင်ဆင်ပြီးသွားရင်လည်းလက်ကိုဆေးပါအစားအစာမပြင်ဆင်ခင်တစ်ချိန်ပြင်ဆင်ပြီးရင်တစ်ချိန်လက်ကိုပုံမှန်ဆေးကြောတဲ့အလေးချိန်လေးတစ်ခုရအောင်ပြုလုပ်ပါနံပါတ်၄တင်ကင်တွင်မဲ့ကုန်ပစ္စည်းကိုဆေးကြောပါCOVID-19 virus ပိုးက၎င်းကုန်ပစ္စည်းပေါ်ကိုဘယ်ကဘယ်လိုကူးဆက်ပြီးအချိန်ဘယ်လောက်ကြာကြာရှင်သန်နေလဲဆိုတာဘယ်သူမှမသိနိုင်ပါဘူး COVID-19 virus ပိုးကတွေ့နေတဲ့အစားအစာဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေ၎င်းအစားအစာတွေကိုချက်ပြုတ်ခြင်းသို့မဟုတ်အစိမ့်စားသုံးခြင်းမပြုလုပ်ခင်၎င်းအစားအစာတွေကိုရှင်းနဲ့အမြဲတမ်းစီကြောတင်ပါတယ်နံပါတ်3မိဖို့ကြောင့်တန်ရှိပြုလုပ်ပေးပါတင်ကအစားအစာကိုယူဆောင်လာတဲ့အခါမှာအင်းနဲ့ထိတွေ့ထားတဲ့မိဖို့ကြောင့်လည်းကအရာတွေကိုဆက်ပြာရည်နဲ့တေချာစေကြပြီပါမိဖို့ကြောင့်ကြံငင်ကိုလည်းပိုးသက်စေသူမဟုတ်အကူဟော80ရာခိုင်နှုန်းပါဝင်တဲ့ဆေးရည်တမျိုးမျိုးနဲ့ပပြန်ပေးပါနံပါတ်2အစားအစာကိုစက်တိအထိချက်ပြုတ်ပေးပါဗိုင်းရပ်စ်အများစုကချက်ပြုတ်နေခြင်းအတွင်းအသုံးပြုတဲ့အပူချိန်မြင့်မာမှုဓာတ်ကိုခံနိုင်ရရှိကြပါတယ်အသားငါးနဲ့အခြားသောအစားအစာများအတွက်အနည်းဆုံးချက်ပြုတ်တင့်တဲ့အပူချိန်ပမာဏက145ဒီဂရီဖာရင်ဟိုက်နဲ့160ဒီဂရီဖာရင်ဟိုက်ပတ်ဝန်းကျင်မှာထားရှိပြီးချက်ပြုတ်တင်ပါတယ်။နံပါတ်1နေမကောင်းရင်အစားအစာပြင်ဆင်ခြင်းမပြုလုပ်ပါနဲ့။ချမ်းသာခြင်းရှိရင်အထူးသဖြင့် COVID-19 ရဲ့လက္ခဏာပြနေမယ်ဆိုရင်အခြားသူတွေအတွက်အစားအစာချက်ပြုတ်ပြင်ဆင်ခြင်းတွေကိုရှောင်ကြဉ်ရမှာပဲဖြစ်ပါတယ်။လိုအပ်တဲ့ဆေးဝါးကုသမှုနဲ့ကျန်းမာရေးစောင့်ရှောက်မှုကိုခံယူပြီးပြန်လည်ကောင်းမွန်လာတဲ့အခြေအနေမျိုးရောက်မှသာအံ့ဩဖွယ်ရာဟင်းပွက်တွေကိုပြင်ဆင်ပေးပါနော်အဆုံးထိကြည့်ရှုပေးတဲ့အတွက်အထူးဝင်ကျေးဇူးတင်ပါတယ်ရှင်ထူးခြား channel မှာတင်ဆက်ပေးနေတဲ့အကြောင်းအရာလေးတွေကိုနောက်လည်းဝင်ရောက်ကြည့်ရှုနိုင်မှုအတွက် YouTube မှာလည်း Subscribe လေးလုပ်ဖို့မေ့ပါနဲ့နော် Facebook မှာလည်းထူးခြား page လေးကို Like and Follow လေးလုပ်ထားပေးပါအောင်ရှင်အားလုံးကိုကျေးဇူးတင်ပါတယ်